ဒီပိုးကောင်လေးတွေကကမ္ဘာဈေးကြီးဆုံးလို့ပြောလို့ရတဲ့ပိုးချီမင်တွေကိုပြုလုပ်ပေးနေကြတယ်။ပိုးချီမင်ဆိုတာကတန်ပန်ချီမင်တွေလိုမျိုးအပင်ကရတာမဟုတ်ပဲလိပ်ပြာဖြစ်လာမဲ့ပိုးတွန်းလုံးလေးတွေရဲ့ပိုးဥအိမ်ကနေရတာပဲဖြစ်ပါရင်ပိုးအိမ်လေးတွေကိုပိုးချီဖြစ်လာဖို့အလုသမားတွေကအမြင်တမြင်နဲ့ဖြစ်လာတဲ့အထိပြုလုပ်ရပါရင်မိုးကပိုးချီမင်လို့ခေါ်တဲ့ဒီပိုးချီနဲ့ရက်လုံထားတဲ့စာရီတစ်ထည်ကနေမြန်မာငွေ300ကျော်လောက်အထိတန်ကြီးရှိတယ်လို့သိရပါရင်ဒါပေမဲ့လက်ရှိမှာတော့မူကာပိုးချီမြင်ဖြစ်လာဖို့အတွက်အရေးကြီးဆုံးဖြစ်တဲ့ပိုးတွန်းလုံးလေးတွေကတဖြည်းဖြည်းမျိုးတွန်းလာပြီးဖြစ်ပြီးသူတို့သာမရှိတော့ဘူးဆိုရင်မူကာပိုးချီမြင်ကိုဘယ်လို့မှလုံနိုင်တော့မှာမဟုတ်ပါဘူး။ဒီနေ့မှာတော့ကမ္ဘာဈေးကြီးဆုံးပိုးချီမြင်တွေကိုပိုးတွန်းလုံးလေးစီကနေဘယ်လိုထုတ်ယူလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရင်မူကာပိုးချီမြင်ကဘာလို့တခြားပိုးချီမြင်တွေထက်ဈေးများကြီးပိုကြီးနေရတာလဲ။ဒီပိုးတွန်းလုံးလေးတွေကရောဘားကြောင့်များတဖြည်းဖြည်းမျိုးသုံးပြောက်ွယ်သွားရတာလဲဆိုတာကိုဒီဗီဒီယိုလေးထဲမှာအတူတူကြည့်လိုက်ရအောင်ပါပရိသတ်ကြီးတို့ရေမူကာပိုးချီမင်ကိုတော့အိန္ဒိယနိုင်ငံမှာရှိတဲ့ SN ဒေသတစ်ခုထဲမှာထုတ်လုပ်လို့ရတယ်လို့သိရပါတယ်ဒီဒေသရဲ့တမူထူးခြားတဲ့ထွက်ကုန်ဖြစ်သလိုရှေးဟောင်းယဉ်ကျေးမှုအမွေအနှစ်တစ်ခုလည်းဖြစ်တာကြောင့် SN မှာမူကာပိုးချီမင်နဲ့ပတ်သက်တဲ့ရိုးရာသချင်းတစ်ပုဒ်တောင်ရှိသေးတယ်လို့သိရပါတယ်မူကာပိုးချီမင်ကတန်ပန်ပိုးချီမင်တွေနဲ့ကွဲထွက်နေရတဲ့အဓိကအချက်ကတော့သူ့ရဲ့ရွှေရောင်ပိုးချီမင်တွေကြောင့်ပဲဖြစ်ပါရင်ဒီရွှေရောင်ပိုးချီမင်တွေကနှစ်တရာလောက်ထိခံပြီးအနေရရှိတဲ့ကဲန်လုံရောင်ကြီးကို85ရာခိုင်နှုန်းလောက်ထိစုပ်ယူပေးပြီးတော့ဝစ်စင်သူကိုအကာအကွယ်ပေးနိုင်တယ်လို့လည်းသိရပါရင်ဒါပေမဲ့မူကာပိုးချီမင်ကိုဈေးပို့ပို့ကြီးလာစေတာကဒီအချက်တစ်ခုတည်းကြောင့်မဟုတ်ဘဲဒီပိုးချီမင်ထုတ်ယူဖို့အတွက်လိုအပ်တဲ့အလုံသမားကားနဲ့အသုံးစရိတ်တွေကြောင့်လို့သိရပါရင်မူကာပိုးချီမင်ကိုရဖို့အတွက်အရင်ဆုံးအစံဒေသအရှေ့မြောက်ပိုင်းကနေပိုးအိမ်တွေကိုဈေးကြီးပေးပြီးဝယ်ယူရတယ်လို့သိရပါတယ်။ပိုးအိမ်တွေကိုလူတလောင်းရရှိဖို့ကမလွယ်တာကြောင့်ရင်ပိုးအိမ်တွေရအောင်လုပ်တဲ့နေရာမှာလဲစက်တွေနဲ့လုံလို့မရတာကြောင့်လူအင်အားအများအပြားသုံးရတဲ့အတွက်ရဈေးကပိုပိုကြီးလာတယ်လို့သိရပါတယ်။ပထမဆုံးအနေနဲ့ပိုးမွေးမြူတဲ့သူတွေကပိုးပလံအထီးနဲ့အမကိုမိတ်လိုက်ခိုင်းပြီးပိုးပလံအမတွေကိုခေါ်ရီကာလို့ခေါ်တဲ့တုပ်လေးတွေမှာအကျိုးချီထားတယ်လို့သိရပါတယ်။ဘာလို့လဲဆိုတော့ပိုးပလံအမတွေကအဲ့ဒီတုပ်ဝက်မှာဥဥအောင်လှုပ်ထားတာပဲဖြစ်ပြီးအဲ့ဒီနောက်မှာတော့ပိုးပလံဥလေးတွေကိုမူကာပိုးတွန်းလုံးတွေအတွက်အစာဖြစ်တဲ့ပိုးစာပင်ပေါ်မှာသွားထားပေးရတယ်လို့သိရပါတယ်။အဲ့ဒီပြာမုတ်တွေနဲ့တူတဲ့ဥလေးတွေကပိုးပလံဥလေးတွေဖြစ်ပြီးအဲ့ဒီကနေမှဘောက်ဖက်လေးတွေပေါ်လာမှာဖြစ်ပါတယ်။ဘောက်ဖက်လေးတွေပေါက်ခါစားမှာပိုးမွေးမြူတဲ့သူအနေနဲ့တော်တော်လေးသတိထားပြီးစောင့်ကြည့်ရတယ်လို့သိရပါတယ်။ဘာလို့လဲဆိုတော့အဲ့ဒီဘောက်ဖက်လေးတွေအရွယ်ရောက်လာမှသာပိုးချီမြင်ထုတ်ဖို့အတွက်လိုအပ်တဲ့ပိုးအိမ်ကိုထုတ်ပေးနိုင်မှာပဲကြောင့်ဖြစ်ပါတယ်။တလားကနေနှစ်လလောက်ထိအကြာမှာတော့ဘောက်ဖက်လေးတွေကပိုးအိမ်ထုံနိုင်တဲ့အရွယ်ကိုရောက်လာပြီလို့သိရပါတယ်။အရွယ်ရောက်လာပြီဖြစ်တဲ့ဘောက်ဖက်တွေကိုပိုးမွေးမြူတဲ့သူတွေကညာဘက်တွေမှာလိုက်ဖမ်းရပြီးပိုးအိမ်လုဖို့အတွက်သူတို့တွေကိုအရွက်မချောက်တချောက်တွေနဲ့အတူရောထားရတယ်လို့သိရပါတယ်။ဘောက်ဖက်တွေကအဲအရွက်ချောက်တွေကြားမှာ၃ရက်လောက်နေရင်ပိုးအိမ်တွေကိုပြုတ်လုပြီးတော့ပိုးတွန်းလုံးတွေဖြစ်သွားတယ်လို့သိရပါတယ်။ပိုးအိမ်တိုင်းကိုတော့ပိုးချီမြင်ရလုဖို့အတွက်မတော့ဘူးလို့သိရပါတယ်။ဘာလဲဆိုတော့ပိုးချီမြင်ရလုဖို့အတွက်ပိုးအိမ်လေးတွေကိုရင်းနှီးနဲ့ပြောရမှာဖြစ်ပြီးအဲ့ဒီခါကျရင်ပိုးတွန်းလုံးလေးတွေကတည်သွားမှာလို့လည်းသိရပါတယ်။တချို့ပိုးအိမ်လေးတွေကိုဝါးတောင်းနဲ့ထည့်ထားပြီးပိုးပလံပေါက်လာအောင်ထားတယ်လို့သိရပါတယ်။ဒါမှပိုးမွေးသူတွေအတွင်းနဲ့အဲ့ဒီပိုးပလံတွေကိုသုံးပြီးပိုးပလံအိုးအသေးရလာအောင်လုပ်နိုင်မှာလို့လည်းဆိုပါတယ်။ဒီလိုမျိုးပိုးပလံပေါက်သွားပြီဖြစ်တဲ့ပိုးအိမ်တွေကိုတော့အနှွေးတဲ့နဲ့ဆောင်လိုမျိုးအထည်ချမ်းတွေရက်လုပ်ဖို့အတွက်သုံးတယ်လို့သိရပါတယ်။ဒါပေမဲ့လည်းအရေးသေးကောင်းဆုံးမူကာပိုးချီမြင်ကတော့အကောက်ပေါက်ပေါက်သေးတဲ့ပိုးအိမ်ကနေပဲရရှိနိုင်တယ်လို့သိရပါတယ်။ဒီလိုမျိုးပိုးအိမ်တွေကိုအသုံးပြုတဲ့နေရာမှာကန့်သတ်ချက်တွေရှိနေပေမဲ့ပိုးချီရက်လုပ်သူတွေကတော့ပိုးအိမ်တွေအများကြီးလိုအပ်သလိုဈေးကလည်းတော်တော်လေးကြီးတယ်လို့သိရပါတယ်။2015ခုနှစ်ကနေစပြီးပိုးချီရက်လုပ်သူတွေအတွက်အထည်ဈေးကမတိုးလာခဲ့ပေမဲ့ပိုးအိမ်ဈေးကတော့တဝက်လောက်တက်သွားခဲ့တယ်လို့သိရပါတယ်။စာရီ900လောက်ရက်လုပ်နိုင်ဖို့အတွက်မူကာပိုးချီမြင့် 1 ကီလိုဂရမ်လောက်ရရှိဖို့ပိုးအိမ်အလုံး 9,000 လောက်လိုအပ်တယ်လို့သိရပါတယ်။မူကာပိုးချီမြင့်တွေကဘလို့ထုတ်လုပ်ပြီးပိုးရည်တွေဘလို့ရက်လုပ်တယ်ဆိုတဲ့အကြောင်းဆက်မပြောပြသေးခင်အကယ်၍ပရိသတ်ကြီးတို့အနေနဲ့ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့ကျွန်တော်တို့ channel ကို like and follow လုပ်ပေးခဲ့ကြဖို့တောင်းဆိုလိုပါတယ်ခင်ဗျာ။မော်နီကာတို့လိုမျိုးပိုးချီငင်းတဲ့သူတွေအတွက်တော့အဲ့ဒီမူကာပိုးချီမြင့် 1 ကီလိုဂရမ်လောက်ရဖို့အချိန်တစ်ပတ်လောက်လိုတယ်လို့သိရပါတယ်။ပိုးချီငင်းတဲ့နေရာမှာလည်းတော်တော်လေးကိုကျွမ်းကျင်ဖို့လိုပြီးသတိကြီးကြီးထားပြီးလုပ်ရတယ်လို့ဆိုပါတယ်။ပိုးချီငင်းဖို့အတွက်ပိုးအိမ်တွေထဲမှာရေနွေးကိုပြုတ်ထည့်ပြီးပိုးချီတွေပြော့လာအောင်အရင်ဆုံးလုပ်ရပါတယ်။မူကာပိုးချီမြင့်တွေကအယောင်တောက်လေးလေးဈေးပိုကြီးလေးလေးဖြစ်တာကြောင့်ဒီနေရာမှာတေချာလေးဂယူးဆိုင်ပေးရတယ်လို့သိရပါတယ်။ချင်းငင်မှုအတွက်လူနှစ်ယောက်ကဘိုင်းငင်တဲ့ပစ္စည်းတွေကိုသုံးပြီးတော့
မူကပိုးချီမြင်တွေကိုခြေတစရစတဲ့ဖြစ်အောင်ပြုလုပ်ပေးရပါတယ်။ပိုးချီမြင်တစရလာဖို့အတွက်ပိုးအိမ်တွေအများကြီးကအဲ့ဒီပိုးအိမ်တွေကိုပြိုင်နဲ့ဆွဲရပြီးအဲ့လိုလုပ်တဲ့နေရာမှာပိုးစားကအထူးအပားမတူဘူးဆိုရင်ဈေးကောင်းရတော့မှာမဟုတ်ဘူးလို့သိရပါတယ်။ဒီလိုမျိုးပိုးချီမြင်တွေကိုထုတ်ယူအပ်ပြီးမှတော့ရက်ကန်းစင်တွေမှာတင်ပြီးအစံတိသခံအမျိုးသမီးတွေကလိုချင်တဲ့အထည်ဖြစ်လာအောင်ရက်လုပ်ရပါတော့တယ်။တမန်ပိုးချီမြင်နဲ့ပြုလုပ်ထားတဲ့ဒီဇိုင်းလှလှတွေစာရီတွေကိုအိန္ဒိယမှာdollar 150လောက်နဲ့ရောင်းပေးမယ်။မူကပိုးချီမြင်နဲ့ရက်လုပ်ထားတဲ့စာရီတွေကိုတော့dollar 1000ကျပ်ကနေစတင်ပြီးရောင်းချတယ်လို့သိရပါတယ်။မူကပိုးချီမြင်ကအစံဒေသအတွက်ဂုဏ်ယူစရာထုတ်ကုန်တစ်ခုပဲဖြစ်ပြီးအိန္ဒိယနိုင်ငံလုံးရဲ့မူကပိုးချီအများစုကိုထုတ်လုပ်ပေးနေတဲ့နေရာဟာလည်းဖြစ်တယ်လို့သိရပါတယ်။ဒါပေမဲ့သူတို့အတွက်အမြတ်ကတော့တစ်ဖြည်းဖြည်းနဲ့နေလာတယ်လို့ဆိုပါတယ်။ဘာလဲဆိုတော့ပိုးအိမ်အလုံးထောင်ကိုရူပီ9000ပေါက်ဈေးရှိတယ်ဆိုပြီးပိုးမွေးမြူရည်တွေကရူပီ3000ပဲရပြီးဈာရက်ကပွဲစားကရူပီ2000ကိုပွဲစားကားဖြင့်ယူလာကြောင်းဖြစ်ပါတယ်။ပိုးမွေးမြူတွေကတော့သူတို့ကိုဝင်ဝင်ရှာပေးနေတဲ့မူကာပိုးပလံတွေကိုတေချာမွေးမြူကြပေမဲ့လည်းမျိုးသုံးနိုင်တဲ့ပြဿနာတွေကြုံနေရတယ်လို့သိရပါတယ်။မူကာပေါက်ဖက်တွေကအိမ်ထဲခြံထဲမှာမွေးလို့ရတဲ့အကောင်တွေမဟုတ်ပဲအပြင်မှာပဲမွေးရတာဖြစ်တာကြောင့်နောက်ပိုင်းရာသီဥတုအပြောင်းလဲခြံတွေကိုဒီတတဝါလေးတွေကအပြင်းထန်ခံစားနေရတယ်လို့သိရပါတယ်။2018တုန်းကဆိုရင်မူကာပိုးချီမြင်ထုတ်လုပ်တဲ့အချိန်မှာအပူချိန်အရန်ပြင်းထန်လွန်ခဲ့တာကြောင့်ပိုးကောင်တွေမတည်စေဖို့အတွက်လည်းထုတ်လုပ်မှုကို10ရက်ကနေ15ရက်အထိရန်နာခဲ့ရတယ်လို့သိလာရပါတယ်။အဲ့ဒီအချိန်တုန်းကလည်းပိုးတွေရေလုတ်တဲ့သူတွေဘက်မှရောင်းကောင်းတဲ့အချိန်ကုန်ချမ်းပြတ်သွားတာတွေနဲ့ပါဖြစ်ခဲ့ရတယ်လို့သိရပါတယ်။နောက်တစ်ပြဿနာတစ်ခုကတော့လက်ဖက်ဆိုင်ကင်းတွေမှာသုံးတဲ့ပိုးသက်ဆေးပေါင်းသက်ဆေးတွေရဲ့ရေနံနဲ့ဆက်ဆက်နေတဲ့ဓာတုပစ္စည်းတွေရဲ့အကြောင်းပိုးပလံတွေအစိမ့်သင့်ပြီးမျိုးပွားနိုင်တော့သလိုတေဆုံးတာတွေပါဖြစ်နေရတယ်လို့သိရပါတယ်။ဒီလိုပြဿနာတွေကြောင့်2021ခုနှစ်တုန်းကဆိုရင်မူကာပိုးချီမြင်239မက်ထရစ်တန်တာထုတ်လုပ်နိုင်ခဲ့ပြီးဈေးပိုပေါ်တဲ့မာဘယ်ရီပိုးချီမြင်ဆိုရင်မက်ထရစ်တန်ချိန်24000လောက်ထုတ်လုပ်နိုင်ခဲ့တယ်လို့သိရပါတယ်။ဒီလိုမျိုးမူကာပိုးချီမြင်ထုတ်လုပ်မှုကပိုပိုနည်းလာရတဲ့ကြောင့်နိုင်ငံခြားကိုအများပြားမတင်ပို့နိုင်သလိုဈေးလည်းပိုကြီးလာတယ်လို့သိရပါတယ်။ကျိုးရည်ဆိုရင်မူကာပိုးချီမြင်အထုတွေကိုပါရောသုံးလာကြတာကြောင့်2009ခုနှစ်တုန်းကတော့အိန္ဒိယအစိုးရကအစံဒီသားကထွက်တဲ့မူကာပိုးချီမြင်ကပဲအစ်စ်ပါဆိုပြီးတရားဝင်သတ်မှတ်လိုက်တဲ့အထည်ဖြစ်လာခဲ့ပါတယ်။ဒါပေမဲ့လည်းပိုးပလံတွေကြောက်ရတဲ့အဓိကပြဿနာကတော့မဖြေရှင်းနိုင်တာကြောင့်ပိုးမွေးမြူရေးသူတွေကသဘာဝပတ်ဝန်းကျင်ဆိုရင်ဒီလိုမျိုးနှစ်ပေါင်းထောင်ချီကြာရှိနေတဲ့ပိုးချီမြင်တွေပြောင်းဆုံးသွားမှာကိုစိတ်ပူနေရတယ်လို့သိရပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ကမ္ဘာဈေးကြီးဆုံးပိုးချီမြင်တွေကိုပိုးတောလုံးတွေကနေဘယ်လိုထုတ်ယူနေလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ပြည်သက်ကြီးတို့ရောဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ဘယ်လိုထင်ကြပါလဲ။ပြည်သက်ကြီးတို့ရဲ့အမြင်ကိုကွန်မန့်မှာဝင်ရောက်ဆွေးနွေးပြသလို့ရပါတယ်။ဗီဒီယိုလေးကိုအဆုံးထိနားဆင်ပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။